မင်္ဂလာပါဒုခိ channel မှာကြိုဆိုပါရစေကျွန်တော်တို့ရဲ့ channel ဟာစိတ်ဝင်စားစရာပြည်တွင်းနဲ့နိုင်ငံတကာသတင်းဆောင်ပါးများကိုနေ့စဉ်တင်ဆက်ပေးပါမို့စိတ်ဝင်စားရဆိုရင် subscribe လေးနှိပ်ပြီးဘေးနားကကောင်းကောင်းလေးကိုတီးခဲ့ပေးပါအောင်ခင်ဗျာစစ်တပ်အာဏာသိမ်းမှု၃နှစ်ပြည့်လို့နေပါရှိလာချိန်မှာအာဏာသိမ်းစစ်ကောင်ဆောင်မရောက်နိုင်ကအတူအာဏာသိမ်းခဲ့တဲ့နောက်ထပ်ဗိုလ်ချုပ်ကြီးတူကိုယာတုမဖယ်ရှားလိုက်ပြန်ပါတယ်။2021ဖေဖော်ဝါရီစစ်အာဏာသိမ်းပြီးနောက်ရေတချုပ်တင်အောင်ဆန်းကိုယာတုမဖယ်ရှားပြီးမြခင်ပြည်ခိုင်ဖြိုးအစိုးရလက်ထမဩဇာကြီးခဲ့တဲ့ဦးအောင်တောင်ရဲ့သားဖြစ်သူမိုးအောင်ကိုရေတချုပ်အဖြစ်ခန့်အပ်ခဲ့ပါတယ်။ရေတချုပ်မိုးအောင်တာဝန်ယူပြီး၃နှစ်နီးပါးရှိလာချိန်တစ်ဖက်မှာလည်းနိုင်ငံတော်ထို့သဖြင့်ရှမ်းပြည်မြောက်ပိုင်းမှာအလဲလဲအကွဲကွဲဆစ်ရှုံးနေချိန်မှာစစ်တပ်ထိပ်ပိုင်းယာတုအချုပ်ကိုမရောက်နိုင်ကအပြောင်းလဲထပ်မံပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။အဓိကကတော့မိုးအောင်ကိုမကြိုက်လို့ကြောင်ထိုးလိုက်တာပေါ့ဗျာ။ဌာနလက်ကိုက်မရှိတဲ့နေရာကိုကြောင်ဖိုးလိုက်တာပါလို့နေပြီးတော့သတင်းရင်းမြစ်တွေကသုံးသပ်ပြောဆိုပါရယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်အရရေတက်ချုပ်မိုးအောင်ကိုမြောက်လိုင်းရဲ့စီမံအုပ်ချုပ်ရေးကောင်စီဥက္ကရာရုံးဝန်ကြီးဌာနလေးဝန်ကြီးနဲ့အမျိုးသားတော်ချုပ်ရေးဆိုင်ရာအချံပေးပုဂ္ဂိုလ်အဖြစ်ပြောင်းလဲခန့်အကြောင်းဖော်ပြထားပါရယ်။လက်တွေ့မှာဖွဲ့စည်းပုံနဲ့ဝန်ထမ်းများမရှိတဲ့မြောက်လိုင်းရဲ့ကောင်စီဥက္ကရာရုံးဝန်ကြီးဌာနများမှာမိဂါမတ်တာဖွဲ့စည်းထားခြင်းသာဖြစ်ပါရယ်။အဆိုပါဝန်ကြီးဌာနများမှာသမနာဥသိမ်းစိန်လက်ထမဖွဲ့စည်းခဲ့တဲ့သမနာရုံးဝန်ကြီးဌာနများအတိုင်းပုံစံတူဖွဲ့စည်းထားတော်လဲလက်ရှိမှာမရောက်နိုင်ကချက်ချင်းဖြုတ်မပြေလိုတာကြောင့်ဘေးပို့ထားသောလူပိုဆုံးဖြစ်ရုံဖြစ်တာရှိတယ်လို့လုံခြုံရေးအရာအမည်မဖော်လိုတဲ့နေပြည်တော်အကြီးတန်းအရာရှိတို့ကမှတ်ချက်ပြုပါရယ်အဆိုပါလူပိုဆုံးဖြစ်ရုံမှာဖျောင်းနိုင်ကိုကိုလိုင်းလို့လူသိများတဲ့ဦးကိုကိုလိုင်းကကောင်စီဥက္ကရာရုံးဝန်ကြီးဌာနတဲ့ဝန်ကြီးဖြစ်၎င်းဗိုလ်မှူးဟောင်းအောင်နိုင်ဦးကကောင်စီဥက္ကရာရုံးဝန်ကြီးဌာနနဲ့ဝန်ကြီးဖြစ်၎င်းအသုံးတော်ခံနေကြပါရယ်ထို့ကြောင့်အာဏာတူသိမ်းခဲ့တဲ့စစ်ဗိုလ်ချုပ်များတဲ့မှာလေကျုပ်ဖြစ်သူဗိုလ်ချုပ်ကြီးမောင်မောင်ကျော်ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးဆိုထော်စစ်တပ်တစ်ခုလုံးရဲ့နံပါတ်6အဆင့်ဖြစ်တဲ့စစ်ဦးစီးရာရှိချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းတို့ပြီးနောက်ရေကျုပ်ဗိုလ်ချုပ်ကြီးမိုးအောင်မှယခုနောက်ဆုံးဖယ်ရှားခံရသူဖြစ်ပါတယ်။၎င်းတို့အပြင်စစ်ကောင်စီတပ်မအရာရှိများစွာကိုလည်းအာဏာသိမ်းကောင်းဆောင်ကမကြာခဏအပြောင်းလဲပြုလုပ်ခဲ့ပါတယ်။မြောက်လိုင်းရဲ့လူယုံများလို့ဆိုခဲ့တဲ့ဒုတိယဗိုလ်ချုပ်ကြီးများဖြစ်တဲ့စိုးထွန်းတဲ့မိုးမြင့်ထွန်းတို့ကတော့ရာဇဝတ်မှုပုံမှန်များနဲ့ကြီးလေးတဲ့ထောင်ထမ်းများကိုပင်ချမှတ်ထားပါသေးတယ်။အာဏာသိမ်းတဲ့နေ့ကမိုးမြင့်ထွန်းကအရသာအစိုးရသမရအဝင်မြင့်နဲ့သမရကတော်တော်ကိုဥဆောင်ဖမ်းဆီးခဲ့သူဖြစ်ပါတယ်။ခေါင်းဆောင်မှုကင်းမဲ့နေတဲ့မြောက်လိုင်းဟာ၎င်းရဲ့အစွမ်းအစားမရှိမှုကိုဖုံးကွယ်အာယုံပြောင်းလိုတာကြောင့်စစ်ဘက်နဲ့ရပ်ဖက်ထိပ်ပိုင်းအရာရှိများကိုမကြာခဏအပြောင်းလဲပြုလုပ်တာကိုတွေ့ရတယ်လို့နိုင်ငံရေးစောင့်ကြည့်လေလာသူတို့ကသုံးသပ်ပြောဆိုပါတယ်။မြောက်လိုင်းဟာတာဝန်ယူမှုမရှိတဲ့ကဲ့သို့အများရန်သူများကိုထိုးချဖို့လုပ်လေလုပ်ထားရှိတယ်။ကိုရင်ကစီးပွားရေးနဲ့ပတ်သက်တဲ့ဒေါ်လာကိစ္စတို့ဘာလို့ဆိုရင်လဲအရေးယူမှုလုပ်ပြတယ်သူကြောင့်မဟုတ်ဘူးပေါ့။ခုလဲစီးရေးအရာဆုံးရှုံးမှုတွေရှိတဲ့အခါစစ်ဘက်မှာအားနည်းချက်ရှိတယ်လို့လို့ယာရုနေရာတွေပဲအထားသူမှားနေတယ်လို့လို့အွှေအပြောင်းတွေလုပ်ပြီးတော့စင်ကြီးဘေးဖို့ကြိုးစားတာပါလို့၎င်းကသုံးသပ်ပါတယ်။မြောက်လိုင်းဟာ2021အာနာသိမ့်ပီပီချင်းစာမှာစစ်တပ်ရဲ့ယာရုအကြီးဆုံးအဆင့်3နေရာရှိတောင်တော်ကြီးရဲ့လေညင်းတိုင်းကုတ်ကဲမှုများထုံးကိုကာကွယ်ရေးဝန်ကြီးရေချုပ်တင်အောင်ဆန်းကိုပို့ဆောင်ဆက်သွယ်ရေးဝန်ကြီးစသဖြင့်ပြောင်းလဲတာဝန်ပေးခဲ့ပါတယ်။အဆိုပါဗိုလ်ချုပ်ကြီးနှုတ်ကိုလည်းအာနာသိမ့်မှုနှစ်နှစ်အတွင်းမှာပဲနေရာအပြောင်းလဲထပ်မံပြုလုပ်ခဲ့ပါတယ်။တင်အောင်ဆန်းမှာကာကွယ်ရေးဝန်ကြီးဖြစ်လာပြီးမြောက်ထုံးမှာပို့ဆောင်ဆက်သွယ်ရေးဝန်ကြီးဖြစ်သွားပါတယ်။ထို့များမကအာနာသိမ့်မှုတနည်းမပြည့်မီမှာပဲမြောက်လိုင်းကလေချုပ်ဖြစ်သူဗိုလ်ချုပ်ကြီးမောင်မောင်ကျော်ကိုလည်းယာတုမအနာပေးခဲ့ပြီးထုံးအောင်နဲ့အစားထိုးခဲ့ပါတယ်။ပြီးခဲ့တဲ့2023အတွင်းစစ်တပ်အတွင်းလှုပ်လှုပ်ခက်ခဲဖြစ်စေခဲ့ဒီမှာမြောက်လိုင်းရဲ့လူယုံဒုတိယဗိုလ်ချုပ်ကြီးများဖြစ်တဲ့စိုးထွန်းနဲ့မိုးမြင့်ထွန်းတို့ကိုယာတုမဖယ်ရှားပြီးထောင်နိုင်နှိရှေချမှတ်အရေးယူခဲ့ခြင်းဖြစ်ပါတယ်။စစ်တပ်အတွင်းမှာလည်းဒုတိယဗိုလ်ချုပ်ကြီးအဆင့်ရှိသူများအပါအဝင်ဗိုလ်ချုပ်ဗိုလ်မှူးချုပ်များစွာယာတုနေရာအပြောင်းလဲဖြစ်ပေါ်ခဲ့ပါတယ်။ရေကျုံမိုးအောင်ပြောင်းလဲတဲ့အတူရှမ်းပြည်တောင်ပိုင်းတောင်ကြီးအခြေဆိုင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူလည်းအပြောင်းလဲဖြစ်ခဲ့တယ်လို့စစ်ရေးလေလာသုံးသပ်သူအချို့ကပြောပါရယ်လက်ရှိမှာစစ်တပ်ရဲ့ပြိုလဲမှုကချက်ချင်းလက်ငယ်မဖြစ်ပေါ်သေးတဲ့အစိအပိုင်းများပြိုပြက်နေပြီးမှထင်ရှားနေပြီးပုံမှုဆိုးတဲ့ထက်ဆိုးလာမယ်လို့စီရန်ထက်မတော်သားအချို့ကမှတ်ချက်ပြုထားပါရယ်တက်တွဲမှာလုံးမပါလာတဲ့ရှေ့တန်းမှာသေဆုံးသွားတာတွေနောက်ပြီးတော့စီရန်လောက်တာတွေတက်ကဆွန့်ခွာသွားတာတွေဒီလိုမျိုးလုံးပါပါနေတဲ့အနေအထားကလည်းတိုင်းငံလုံးမှာတော့အများကြီးရှိတယ်လို့စီဒန်ဘိုကြီးကောင်းသူဝင်ကပြောပါရယ်အာနာသိန်းစစ်ကောင်းဆောင်ကတက်တွဲအာနာပြန်သိမ်းမှာကိုကြောက်တာကြောင့်စစ်တပ်ထိတ်တန့်အရာရှိများကိုရမေရှာ၍ဖယ်ရှားပြောင်းလဲနေခြင်းဖြစ်တယ်လို့စီရေးလိလာသူတို့ကပြောပါရယ်စစ်တပ်ထိတ်တန့်ယာတို့များကိုတက်ချုံနဲ့ဒူးတက်ချုံမှအပါကြံယာတို့များကိုဩဇာတိဆောက်ချိန်မရစေရန်ကြားရှိမထားဘဲထုတ်ပယ်ခြင်းနေရာပြောင်းခြင်းပုံမငယ်ရသောသူများဖြင့်အစားထိုးခြင်းစတဲ့နည်းလမ်းများနဲ့သူ့အပေါ်အာဏာပြန်သိမ်းမှုမဖြစ်စေရန်ကြံစည်လှုပ်ဆောင်နေခြင်းဖြစ်တယ်လို့၎င်းကသုံးသပ်ပါတယ်။စစ်တပ်အတွင်းမှာလည်းမြောက်လိုင်းရဲ့ခေါင်းဆောင်မှုအပေါ်ယုံကြည်မှုမရှိတော့ဘဲ
စစ်သားများကိုယ်တိုင်ပင်မြေတီအတွက်တိုက်နေရတဲ့ဆိုတာကိုမိမိကိုမိမိပြန်လဲမေခွန်းထုတ်နေတဲ့ကာလရောက်နေပြီလို့စီရန်ဘူးကြီးလင်းထက်အောင်ကပြောဆိုထားပါတယ်။ဒီစစ်တပ်ဟာဘယ်တော့ပြိုဆင်းမလဲဆိုတာကျွန်တော်တို့ဖိအားပေးနိုင်ရင်ပေးနိုင်တဲ့ကာလအတွင်းမှာပဲပိုပြီးတော့ပြိုဆင်းဖို့တိထက်ပိုများလာမယ်လို့၎င်းကပြောပါတယ်။ဆက်လက်ပြီးတင်ဆက်ပေးမှာတော့မြေမြုံနယ်မှာစစ်တပ်စစ်ကြောင်းကိ
ကျောင်းသူမျိုးနယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖာမတော်ဝင်ရှိသူတို့ကပြောဆိုထားပါရယ်။ဇန်နဝါရီလ၁၀ရက်နေ့လေးနာရီခန့်ကမြန်မြုံမှာအင်အား900ခန့်နဲ့ချီလျံထွက်လာတဲ့ချမ်းဖက်စစ်ကောင်စီတပ်သားတွေကိုတကန်တောင်ပူကျေးရွာနယ်ခုံမကျေးရွာကြအရောက်ပြည်သူ့ကာကွယ်ရေးပေါ်ပေါင်းတပ်ဖွဲ့မှမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခ
ပြည်သူ့ကာကွယ်ရေးအဖွဲ့ဘက်ကဖာနယ်တနင်္လာနေ့တိုင်းလုံခြုံရေးတပ်ဖွဲ့ဝင်များပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးကမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။တနင်္လာနေ့မြို့နယ်နဲ့မြေမြို့နယ်လမ်းပိုင်းမှာအချမ်းဖက်စစ်ကောင်စီတပ်သားများရှိနေပြီးတိုက်ပွဲများဆက်လက်ဖြစ်ပေါ်နိုင်တာကြောင့်ဒေသနေမိဘပြည်သူများခီး
น้องชูต้องเสียจีวะกูเสด็จก็ได้เพื่อพิพากษาไม่ใช่เลยเนี่ยปงเจมุกจีวะตาดูเตี๋ยส่งตัวเลยตรึมาฉันเป็นเนี่ยมีไปน้องชูมีเนี่ยต้องเสียจีวะกูเสด็จก็ได้เพื่อพิพากษาไม่ใช่เลยเนี่ยปงเจมุกจีวะตาดูเตี๋ยส่งตัวเลยลูกที่ท่านพิจารณาทางอัตยาวะเลยฉันว่าจะเสียเนี่ยมันเลยจะนายลิซ์ช่างมันเองอ่ะฉันเป็นเนี่ยมีไปน้องชูมีเนี่ยต้องเสียจีวะกูได้เพื่อพิพากษาไม่ใช่เลยเจ้าแม่ได้เลยเนี่ยปงเจย์มาชาวตาดูเยอะก็มา
Now song the bone in eh. Oh pone online munedoma. You saw the do next second see can jiwa ocho yumudu do beca can be this song to the ring within sapibame. But go down opo mune wine jiwa got settled and a guy you saw the do go beca shilling gayama this song to the low. Diori can the yen tono she and a tanga tiaware. Shaman is an oiler say a molen and I canga. Opo mune shiba. Wine jiwa money tine set a trap you saw tea mimingo. Lagoni tanya a nick a monda tema. Diori can the yen tono she and eh. The Dragon Brother GBK Pidiaka Shilling Gayama, Niyama and Pujibi, they song Tore Lutiaware. They song the Mimeha, Setama no to a Tadu Pibi. Second see Daka Lenatasin big up, you saw TP at Dom Punija. Second see the Nepomi, Pidu Lugo change house sojin, Shine Sesijin, Pidu Tabo Miago songs and Porto Chen, Pidu Kawi Tapomia and Nia Miago Talanga. Second see Sichone do a mere like by General Pulone D. Name me Chanjin and you saw TP Jan Tiaware. Opomune Duma Shire, Ocho Yamune, you saw Timian in eh. ပြည်သူလူထုကိုနိုင်ကျင့်စော်ကားခြင်းစစ်ကောင်စီကိုသတင်းပေးခြင်းလမ်းပြခြင်းများလုံးဝမပြုလို့ကြာဝတ်သတိပေးထားပါတယ်အလားတူမကွေးတိုင်းအွန်လိုင်းမြို့နယ်ကမွန်ချုံကြီးရွာအုပ်ချုပ်ရေးမှုဝန်ထမ်းကိုပြစ်ခတ်ရှင်းလင်းခဲ့ရမှာနေရာမှာပင်ပွဲချင်းပြီးတည်ဆုံသွားတယ်လို့ဒေါ်လာ8000ကပြောဆိုထားပါတယ်ရှင်မင်းဇန်နဝါရီလ10ရက်နေ့တောင်းတိုင်းခန့်ကအွန်လိုင်းမြို့နယ်ကမွန်ချုံကြီးရွာအုပ်စုအ
ပြီးလမ်းပြလှုပ်ခြင်းကြောင့်ပီဒီအက်ဖွဲ့ဝင်ဒုတိယနဲ့ကျောင်းသားမင်းခန့်သစ္စာကြားဆောင်ခဲ့ပြီးနှစ်ဦးအဖမ်းခံခဲ့ရပါသေးတယ်။